ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအစီအစဉ်ကိုအားလုံးပဲမင်္ဂလာပါခင်ဗျာဒီဝရယူယူရှန်တွေကပြန်လဲကြိုဆိုလိုက်ပါတယ်ခொနေရသာသမီအားလုံးမင်္ဂလာပါဆရာကတော့ဘယ်နေရဲ့ဒီအစီအစဉ်အထူးမြောက်ဖြစ်ပါတယ်ဒီနေ့ဆရာပြောပြသွားမယ့်ရဲ့ဒီအစီအစဉ်တစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ငွေမဝင်ဖြစ်နေတဲ့သူတွေ ငွေလုံးဝမဝင်ဘူးဖြစ်နေတဲ့သူတွေငွေကြီးခက်ခဲနေတဲ့သူတွေအတွက်ငွေများများဝင်အောင်လို့ငွေဝင်ချမ်းနေမဲ့အစွမ်းထက်ရဲ့ဒီအရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီအရာလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးလီထူးမြောက်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါစီဖတ်လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးရဲ့ဒီအရာလေးကိုတွေ့ရမှာဖြစ်ပါတယ် เสียเตียะตะคานี้สิติดไปได้เยดียาริโหดานี้สิปုံมันนี้ติดชาเล่ไล่ลงไปบาซีวาเอ้นี่อลุกไก่เงินงวยจี้สิอินเดียเมงวยวินเสียเมโหลอามาขันมาเดเนาะเสียเนี่ยเพจแมเมียเลยเบรีทุ่มหยอดออกขึ้นมาเดอะแล้วเสียเพจนี่โหไล่ลงท้าไปบาเสียเยดียาริเนี่ยกู้โตปุบ่เนาะกู้โตปุเยดียารินี่ผิดแต่ด้วยกู้โตเลยยะนี่แหละโกยะลงอีสันดานี่แหละปี้วะนี่แหละโกสุตองเนี่ยสุตองนี่แหละปี้วะนี่บาเด เสียรู้ดูตะหยอกกู้โซกู้โซยีลงป่าม้าล่ะในคาจ่ะเองกูณตองเนี่ยเนี่ยเนี่ยแหละซ้อมช่อล่ะเลยมั้ยเนาะกูโหลกูเนี่ยลงอินสันดาอีเลยปี้วะล่ะเลยมั้ยเนาะกูมาชื่อไอ้อักแค่เกเรอารมณ์เนี่ยเปี่ยวกิ้นสิบาเลยอดิกกู้โซปุเยดียาเล่นี่ผิดแต่ด้วยอดิกกู้โซยาสิขึ้นมาเลยกู้โซยาได้คาจ่ะรอกู้โซม้าๆลงด้อคาจ่ะรอกูเนี่ยงวยจี้อักแค่เกเรอารมณ์อ่ะปีเลยสิพี่แล้วงวยวินสิบาเลยเนาะเสียกูบอกป่ะซ้อมเนี่ย
ကျွေးကြည့်နေတယ်သူတွေနော်ငွေများများဝင်နေတဲ့သူတွေဇေယောင်းကောင်းနေတဲ့သူတွေဝေကြီးခက်ခဲနေလို့ငွေကြီးအစီပြေနေတဲ့သူတွေအကျွေးကြည့်နေတဲ့သူတွေအကျွေးပြောင်းရနေတဲ့သူတွေနော်ငွေများများဝင်နေတဲ့သူတွေဇေယအခုပြောပြသွားမယ်ယန္တရားလေးကိုတိတိကျကျလေးလိုက်ပါဆောင်ရွက်ပေးပါတည့်ရတရားပြုလို့ပြီးပြီဆိုတာနဲ့ဇေယတို့ခုနှစ်ရက်အတွင်းမှာပဲဟိုငွေဝင်လာနိုင်မယ်ဆိုတာကိုဇေယအာမခံပါတယ်နော်တည့်ရ
ကျွန်တော်တို့ကနှစ်ထောင်နှစ်ဆယ်နှစ်မှာပြုလုပ်ရမှာဖြစ်ပါတယ်စတုံးရနေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်စတုံးရနေ့မနက်9:00နာရီကနေမနက် 3 ma ready make coffee ye bu le we le ya le san ya ni phyo bi da we kat le ya le kwa go aim ma phyo kat le ya le adika ro coffee ye phit bu we ye ji ba le coffee ye ta khwat ye sa ro bi ye si mi bo no phyaung nai a phyu yaung nat tai ho mya so bhaya shin ko ro myan ji ko pu so me phyaung nai ya a phyu yaung phit ya ba me sia bo ma pya da le dai phyaung nai a phyu yaung nat tai ho mya so bhaya shin ko ro myan ji ko pu so me pu so bi bi so ne sia ro bo no 24 pc a chin ko 9 khaw yut ba me 24 ပစ္စည်းအချင်းတော့အချင်းကိုခဏခေါင်းရုပ်မယ်ရုပ်ပြီးပြီးဆိုတာနဲ့ဆရာတို့ဒီရက်တရားလေးပြုလုပ်လို့ပြီးပါပြီဒီရက်တရားပြုလုပ်ပြီးပြီးဆိုတာနဲ့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစတုံးရနေ့မှာကော်ဖီရေးတစ်ခွက်စီမီးအဖြူရောင်နှစ်တိုင်ကတ်လူပူဇော်ပါတယ်ကတ်လူရာတော့စေတနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်ဒီစတုံးရနေ့မှာစပြီးခုနှစ်ရက်အတွင်းမှ
ဒီကနေ့ဒီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမြောက်ဝေပေးပါဆရာတို့ကုသိုလ်ရေးမြောက်ဝေပေးတယ်ဆိုတာကုသိုလ်လည်းပို့ရသေးတယ်ကိုယ့်ရဲ့လူရင်းစံသားတွေလည်းပြီးဝသေးတယ်ကိုလုံးတဲ့ယတရားလည်းပို့ပြီးအစွမ်းထက်စေတယ်အဲဒါကြောင့်လို့ဆရာတို့ဒီယတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ပြီးတော့မှဒီယ
ကျွန်တော်ကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုလိုက်လုံထားပေးပါဖော်လို့ရေဒီယာအသစ်ပေါ့နော်ရေဒီယာလေးနာမည်ကငွေတလဟောဝင်ဆိုတဲ့ရေဒီယာအသစ်ဒီဆရာစီမှာရေဒီယာလာအဲ့လိုရပါပြီငွေဝင်ကျန်းနေတဲ့ငွေတလဟောဝင်ဆိုတဲ့ရေဒီယာအသစ်ပေါ့နော်အသစ်တွေငွေဝင်စေမဲ့ရေဒီယာဆရာစီမှာရေဒီယာလာအဲ့လိုရပါပြီဆရာစီမှာရေဒီယာအချက်နဲ့ဆိုရင်ဆရာရဲ့ Viber ဖုန်း နံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့တိုင်းရိုက်ဆက်သွယ်လို့ရပါတယ်ဆရာစီမှာငွေဝင်ကျန်းနေတဲ့ရေဒီယာတွေထီချဲပေါက်နေတဲ့ရေဒီယာတွေเนาะအကြောင်းဝယ်ကောင်းနေတဲ့ရေဒီယာတွေငွေဝင်ကျန်းနေတဲ့ရေဒီယာတွေလာအဲ့လိုရပါပြီเนาะရေဒီယာအတိတ်ရဲ့နံပါတ်လဲငွေတလဟောဝင်စေဆိုတဲ့ရေဒီယာဖြစ်ပါတယ်ဒီရေဒီယာလေးကိုအချင်းနေဆိုရင်ဆရာရဲ့ page messenger ချက်ပေါက်ကိုလာ
အစီအစီအပြောင်းရေးရပြီလို့ပြင်ပါဖြစ်ပါတယ်เนาะဆရာပြီးတော့ဒီ73ရက်နေ့အတွက်အချိုးပေးကဏ္ဍလေးပြောပေးပါမယ်ဆရာ73ရက်နေ့အတွက်အချိုးပေးကဏ္ဍလေးကတော့1390ကိုဖြစ်ပါတယ်မာကဏ္ဍလေးဖြစ်ပါတယ်တည့်ရဲ့3ရဲ့9ရဲ့9ရဲ့ဖြစ်ပါတယ်မာကဏ္ဍလေးကတော့ဟိုဆရာတို့ကိုညာရှိတယ်လို့အတုံးချလို့ရပါတယ်เนาะ73ရက်နေ့မှာဒီကော်ဖီရေးရတဲ့ရာကိုကတ်လို့ရတယ်ပြုလို့ရတယ်ခုနှစ